တရားစာအကုန်လုံး grab တော့အကုန်လုံးကတော့ပြန်လဲပြီးတော့နေရာလေးတွေခွဲထိန်ပြီးပြန်လဲပြီးတိုးနေခဲ့ကြတဲ့ချိန်ထားနေမှာပြန်လဲပြီးတော့လှုပ်ရှားကြရနေမှာတော့ဘယ်နေရာဘယ်ဒီတော့ဆက်လက်ပြီးတော့ရွှေလီယာတိုးသွားကြမလဲဆိုတာပဲကျွန်တော်ကြည့်ရမယ်လို့ပဲပြောပြရစီဗျဒီတော့အခုကျွန်တော်ချိန်ထားလေးတွေကတော့တစ်ဖက်နဲ့တစ်ဖက်ပေါ့နော်အတီးတော့အစအကုန်လုံးတော့ပြန်လဲပြီးတော့ခွဲပြီးတော့ကျွန်တော်ရွှေနေခဲ့ကြပြီပြီးရင်တော့ကျွန်တော်အခုဆိုရင်ဒီဘက်နားလေးကနေပြန်လဲပြီးတော့အကုန်လုံးဆက်ပြီးတိုးလာခင်မှာ Viper Danger မွေရောကျွန်တော် loss မှာ land ယူပြန်ပြီးတော့တင်ပြီးနေကြတော့ pistol နဲ့ထုတ်ပြီးပြစ်တာမှာ holy ကြီးကောင်ဝါတယ်တူပါဒီကနေပြန်ပြီးတော့ကျွန်တော် land ယူပြီးတော့သွားခဲ့တယ်မှာ holy land ယူတဲ့ခါမှာပါခေါ်ပေးလာခဲ့တယ်မှာ Danger တယောက်ထင်းတဲ့ကိုပဲမှာပေးလာခဲ့တော့ပြောလို့ရတယ်holy ကျွန်တော် holy land ယူပြီးတော့ loss ဖြစ်ပြီးတက်ပြီးတော့တက်လာခဲ့တယ်တော့ဒီတော့ကိုထပ်ပြီးပြစ်ပေးလာခဲ့ go up နောက်ကနေလိုက်ပြီးပြစ်ခတ်ပေးနေခဲ့တယ်မှာ last one မှာ go up ပြောင်းပဲချက်ပါရယ်အခုဆိုတော့ကျွန်တော်တို့ပြန်ပြီးတော့ဒီမှာအပိုင်းမှာခေါ်ပေးနေခဲ့တယ်မှာဒီဘက် channel မှာ Viper နောက်တစ်ယောက်ထပ်ပြီးပါသွားခဲ့ပြီ Viper ဘက်မှာဆိုလဲ battery ထပ်ပြီးဖြစ်နေခဲ့ Viper နဲ့လေ2 month အလိုက်ပဲကျန်တော့ရဗျာဒီဟာဒီမှာကျွန်တော် loss မှာတော့အခုဆို Viper ဘက်ကနေတယောက်တော့နေရာလို့ပြန်လဲပြီးတော့ကဲခွေးရပေါ်ခဲ့တဲ့ချိန်ထားတစ်ခုပြုံမ YG နဲ့ထပ်ပြီး battery ဖြစ်နေခဲ့မှာ YG 2 month အလိုက်ပဲကျန်ပါရယ် YG နဲ့တော့တကယ်2 month အလိုက်ပဲကျန်တော့ sin 2 month live Viper 2 month live နေပဲပုံသင်းလုံးက2 month live တွေပဲကျန်နေခဲ့မှာ grab နေနဲ့အိမ်နောက်ပတ်ပြီးတော့တိုးလာခဲ့တဲ့ကျွန်တော်ဒီမှာ Viper နဲ့ဆက်ပြီးတော့ battery ဖြစ်တော့မှာ freak အိမ်ပေါ်တော့ပြန်ပြီးတော့ hold နေခဲ့မှာ smooth go တော့မှာ nate လုံးပြစ်ချပေးပြီးတော့ knock ဖို့တော့ကမှစူးစမ်းနေခဲ့တယ်မှာ rain ဒီဘက်နားတွေပဲပြန်ပြီးတော့အိမ်တောင်တွေပဲကပ်ပြီးတော့ထောက်နေခဲ့တော့မယ်အခုဆိုတော့ကျွန်တော်ဒီဘက်ကနေမှာ loss smoke တွေ flash ban တွေမှာပြစ်တင်ပေးနေခဲ့တယ်မှာကျွန်တော်ခွဲထိန်နေခဲ့တဲ့ချိန်တိုင်းနေတော့ grab နေနေဖြတ်ပြီးတော့တောင်လေးရတယ်မှာကပ်ပြီးတော့တိုးလာခဲ့ပြီ spoogle ဘေးဘက်ကနေနေရတော့လေကပ်ပြီးတော့ထောက်ပေးနေခဲ့ဆို grab နေနေရှေ့ဘက်မှာပြန်လဲပြီးရှိနေ gain တွေမှာ freak တော့လေဒီဘက်ပေါ်မှာပြန်လဲပြီးတော့ကပ်ပြီးတော့ထိန်နေခဲ့ကြတော့ဗျာအခုဆိုဒီက spoogle ဒီရှေ့ပြန်နေခဲ့မှာ grab အိုးအိမ်တော့မတဲပဲဝင်ပြီးပြပြနောက်ပေးလိုက်ခဲ့ပြီအနောက်ကနေ rain ဒီဘက် back line again မှာ rain ကိုပြီးပြဖို့တလုံးနေခဲ့တာပါပဲကျွန်တော်အကောင်းဆုံးပဲ grab နေနေမှာခုံပြီးပြပြသုံးသက်ပေးလိုက်ခဲ့တယ်ပဲပြောင်းဆုံးသွားကြ freak နေတော့ကျွန်တော်တို့ပုံးတွေပါပြပြမေးတာပဲကျန်လာမင်းလားဆိုပြီးမေးပြီးတော့ပါတခါလေစုံသက်ပေးလာခဲ့တယ် KE တွေကတော့ပိုချင်ကြီးမှာပဲဆက်ပြီးလူတင်လေးရဖန်တီးနေခဲ့ပြီ YG sin ကျွန်တော်2 man live နဲ့ West Point member တွေတယောက်တော့ပေးလာခဲ့ရပါတယ်ပြီးတော့သူတို့တွေဖြစ်ထားခဲ့တဲ့ battery ကြားထဲမှာတောက်လျှောက်တွေ early game မှာပဲတော်တော်ကြီးပြင်းထန်နေကြတဲ့ battery ပြီးတော့မှအခုဆက်ပြီးတော့ကျွန်တော်ဘယ်နေရာမှာရွှေပြီးတော့ဘယ်နေရာမှာဆက်လက်ပြီးတော့တိုးပြီးတော့ပြန်လှုပ်ရှားကြမလဲဆိုတော့ကျွန်တော်ထပ်မှန်ပြီးကြည့်ရပါအောင်ခင်ဗျာရောကျွန်တော်ခိုင်ရတော့ပြီးတော့ကျွန်တော်ဒီကနေပဲပြန်ပြီးတော့ loss မှာသူတို့အနေနဲ့ဒီဘက်ထိမှာပျော်ပါနေခဲ့တယ်မယ်ဟိုဆို KE တွေနည်းလေးရော AC တွေပဲဆက်ပြီးတော့ရှိနေခဲ့ကြတော့မယ် Ocean ထိတ်ဆုံးမှာရောက်ရှိသွားခဲ့တဲ့ပြန်မှာ G ကတော့ second round မှာဆက်ပြီးတော့တမတ်အကွာနဲ့ဆက်လက်ပြီးတော့လိုက်နေပါတော့ဟိုဆိုကျွန်တော် loss မှာ West Point member ABG ဘက်က Kit တယောက်ကိုပြန်လိုက်ပြီးတော့ပေးလိုက်ခဲ့မှာကားကိုပြစ်ချပြီးတော့ပဲ ABG တယောက်ကိုတစ်ခါအပါခေါ်ပေးလိုက်ခဲ့လိုက်ပါပြီရောကျွန်တော်ခုလေဒီနေ့အတွက်ကကျွန်တော်ခုနလိုပဲပြောသလိုပဲWest Point member တို့ဘာလို့ကတော့ပြန်ပြီးတော့ camp ဖို့အတွက်ကိုတော့ပြန်ပြီးစူးစမ်းကြမယ့်ပုံစံမျိုးရှိရပါတော့။အခုလောဆယ်မှာ mix and Michi ကနှစ်ယောက်ကတော့ကားရင်းနဲ့မောင်းပြီးတော့တောက်လျှောက်ကိုလိုက်လိုက်ပြီးရှာဖွေနေခဲ့မဲ့ power အရှိဘကပြန်ပြီးရွှေသွားခဲ့တဲ့နောက်ဘက်က mix and Michi ဆက်လက်ပြီးတော့ကားရင်းနဲ့မောင်းပြီးတော့လိုက်ပြီးရှာဖွေနေခဲ့တယ်မှာဘယ်နေရာဘယ်ဒေသမှာသွားပြီးတော့ပုံးနေရလို့လိုက်ပြီးတော့ရှာဖွေနေရဗျ။ဒီတော့ကျွန်တော် power မောင်းပြီးတော့ပြေးသွားခဲ့တယ်ဒီဘက်ကနေတောက်လျှောက်ကိုမောင်းပြေးသွားခဲ့အနောက်ကမှာ mix and Michi ကတောက်လျှောက်တွေမှာလိုက်နေခဲ့မှာသူတို့တွေကားနှစ်စီးနဲ့ပဲခွဲပြီးအပေါ်တွေမှာခွဲပြီးလိုက်နေခဲ့မှာ power ပဲတောက်လျှောက်တော့ like ခဲ့နေခဲ့တဲ့ပုံစံမျိုးရှိပါတယ်ရော power အောက်ဘက်ကျော်ကန်နာလီမှာပြန်ပြီးတော့ hold နေခဲ့တယ် mix and michi တို့ရဲ့အနောက်ဘက်ကနေပြန်ပြီးတော့ down shot တွေမှာတိုးပြီးတော့ light နေခဲ့ power လွတ်ပါမလားရေလေးမှာထိုးပြီးပြေးစင်းဖို့တော့ကိုပြေးစင်းနေခဲ့တယ်ကားကြီးကိုခုံပြန်ပြီးတော့အပေါ်ကနေပြန်ပြီးကြော်တက်လာခဲ့တယ်အနောက်ကနေအသေးတာ light ပြဖို့တော့ချိန်နေခဲ့ michi ကိုအပေါ်ကနေ power ပြေးလာခဲ့တယ်ပြစ်ချပြီးတော့ပေးလာခဲ့တယ် power ပဲတစ်ခါပဲအဆုံးသက်ပေးလာခဲ့တယ်ပြောရမှာဗျရော ABG တရားပြီးတယောက်ပါနေခဲ့မယ်2ယောက်တော့ loss မှာပျောက်ဆုံးသွားခဲ့တယ်လို့အခုဆိုကျွန်တော် ABG ဘက်မှာဆို2ယောက်ပဲကြံပါတော့ကျွန်တော် West Point member သူတို့နဲ့3 man live နဲ့ဆက်ပြီးရွှေ့နေခဲ့မှာ Emas တယောက်ကတော့ပါသွားခဲ့ကြတယ်သူတို့ဆက်လက်ပြီးဘယ်နေရာပဲတွေတော့လှုပ်ရှားကြမလဲဆိုတော့ကျွန်တော်ကြည့်အောင်ပဲဗျာ game lab တင်နေရတော့ Kai ပြီးတော့ကျွန်တော်မှာ Dragon Newbie ကိုမတော်မှာပြန်လဲပြီးတော့ Song military base bat ချမ်းမှာပဲအကုန်လုံးဆက်ပြီးရွှေ့နေခဲ့တယ်မှာကျွန်တော်ဇုံရဲ့အပြောင်းလဲတစ်ခုပဲထပ်မှမြင်ကြည့်အောင်မယ်လို့ပြောပြရစီဗျာပြီးတော့အခုကျွန်တော် survive ဖြစ်တဲ့အပေးကျွန်တော်ရနေနေကြမှာ Falcon နဲ့ကျွန်တော် BG ကတော့ camp ဖို့အတွက်ကတော့ကျွန်တော်အမှတ်က40လားsorry 20ကျော်ပါတော့20ကျော်လောက်တော့ BG ကလိုက်ဖို့အတွက်လိုအပ်နေမယ်တပွဲလောက် chicken စားရင်တော့ top 8ထဲကိုပြန်ပြီးရောက်သွားနိုင်ရှိရဆိုပေမဲ့တို့ရဲ့ camp ဖို့အတွက်လိုအပ်နေအမှတ်တွေကဒီလိုပဲပြောပြရစီကျွန်တော် SKI equal ကျွန်တော်170မှတ်နဲ့တူတူတို့ဆက်ပြီးရှိနေ game မှာ SKI equal နဲ့ BG နဲ့ကျွန်တော်နေရတော့ loss B main လမ်းပြီးထောက်ထားခဲ့မှာ damage ပါလမ်းပြီးပေးဖို့တော့ကိုစူးစမ်းနေခဲ့တယ် A0 ကျွန်တော် loss မှာယာယီကိုတယောက် Roy ထိသွားခဲ့တယ်ယာယီကိုဆက်ပြီးတော့မောင်းပြီးတော့တို့ဒီနေရာနဲ့ထွက်ပြေးသွားခဲ့ကြပြီဗျ
ABG အဒီ shroud နေရာတော့ကျွန်တော်ပြန်ပြီး save နေ gain နဲ့မှာအခုဆို Sando ကားပေါ်နဲ့ပြုတ်ကျသွားခဲ့တယ် Edward အကောင်းဆုံးမလမ်းပြီးပြစ်ချပြီးတော့ knock ပေးလိုက်ခဲ့တာပါပဲအခုဆိုကျွန်တော် Sando knock သွားခဲ့ပြီပြောရပြန်လည်းပြီး cancel ဖို့တော့လွယ်ကူနေရမျိုးမဟုတ်နေကြတော့ကျွန်တော် YG နဲ့ Ali game မှာတယောက်တော့ပျောက်သွားခဲ့တဲ့ကြားထဲမှာအခုဆိုတော့ sorry 3ယောက်တော့ပျောက်သွားမယ့်အချိန်သားတစ်ခုဖြစ်နေခဲ့တာမှာနောက်ဆုံး last one မှာနဲ့တယောက်ပဲကျန်ပါတော့ခင်ဗျာရောကျွန်တော်ခုစိန်เนาะကျွန်တော်ဒီဘက်ကနေပဲပြန်ပြီးတော့အားလုံးကတော့အကုန်လုံးကလှုပ်ရှားနေကြကြနေပဲဒီနေရာလေးတွေကနေပဲဘီမေတော့အကုန်လုံးကဆက်လက်ပြီးတော့ကျွန်တော် ferry pier ဘက်ကနေပဲပြန်ပြီးတော့ဆက်တိုးတော့ကိုတော့ပြင်ဆင်နေကြတဲ့ပုံစံမျိုးကတော့ကျွန်တော်ခုဆိုဘီမေနေနဲ့လည်းပြန်လဲပြီးတော့ဒီဘက်ကျွန်တော်quarry back channel မှာဆက်လက်ပြီးတော့တိုးတက်လာတဲ့ပုံစံမျိုးဖြစ်နေကြနေပဲ YG အနေနဲ့ကဒီမှာတယောက်ပြီးတယောက်ညက်ပြခံထားကြရကြမှာမာန6ပြကောင်းတော့ကောင်းပြီဆိုချိန်သားတစ်ခုနဲ့မှာဘီမေကပါအနောက်ကနေထပ်ပြီးရောက်ရှိလာခဲ့ပြီ YG ပျောက်ဆုံးတော့ချိန်သားဖြစ်နေခဲ့မှာပြန်လဲပြီးတော့ cancel လို့ပြီးသွားခဲ့တယ်ဆိုပေမဲ့အနောက်ဘက်ကနေပြန်ပတ်ပြီးတော့တိုးလာခဲ့မှာဘီမေရဲ့ flank လာခဲ့တဲ့ flank ကြကြတကယ်လို့ပြန်ကျဲနေခဲ့မှာမာနနီးကကျွန်တော် DBS မှာထပ်ပြီးမေးဖို့လုပ်နေကြတာမှာအိမ်ရွယ်သွားခဲ့တယ်ပြန်ပြီးတော့မာနနဲ့အကောင်းဆုံးမ knock ပေးထားခဲ့တယ်မှာအခုဆိုတော့မာနနဲ့ဒီမှာ Sando နှစ်ယောက်ကတော့ပြန်လဲပြီးဆက်ပြီးရွှေ့နေခဲ့တယ်မှာသူတို့တွေနေလောမှာ 2v2 တော့ဖြစ်သွားခဲ့ပြီနဲ့တူပါတယ်ဗျာဟုတ်ပါ2v2 ပဲဖြစ်သွားပြီပေါ့နော်ကျွန်တော်ဒီမှာ YG ဘက်ကနေဆိုတော့2ယောက်ပဲကျန်တော့ BG ဘက်ကဆိုတော့2ယောက်ပဲကျန်တော့အမူရာနဲ့ B မေတော်ရဖြန်ပြီးတော့ခွဲပြီးထိန်းထားခဲ့တယ်မာနကျွန်တော်လောမှာ Sando ဘေးနာလေးကနေပဲကျွန်တော်ပြန်ပြီးတော့4နေ game နဲ့မှာအခုကျွန်တော်ကြည့်ရတော့ကလေဒီဘက်မှာဆို game lab တွေနေနေဆိုလဲကျွန်တော်flash vision ဘက်ကတယောက်ကလမ်းမြေ knock ပေးလိုက်ခဲ့ပြီဗျ flash vision almost ပြန်ပြီးထောက်နေခဲ့မှာ dragon တယောက်ပြန်ပြီး knock သွားခဲ့တယ်အနောက်ကလည်းဆက်ပြီးတော့ခိုင်လိုက်လာခဲ့တယ်မှာတောင်ရှော့ပဲတဲပဲတိုးလာခဲ့ပြီမိုးလို့လုံးလမ်းပြီးပြစ်ချပေးလိုက်ခဲ့မှာ over ပြီးပြစ်ချပေးရအောင်တော့ game လို့အောင်မေရွာလာတော့မသိဘူးဗျ or ဒီမှာတယောက်ပေးလိုက်ခဲ့တယ်မှာ newbie ရှင်ပြီးပြစ်ဖို့တော့လောက်နေခဲ့တော့မယ်ဒီမှာပြန်ပြီးတဲပဲခိုးခဲ့ပြီးလာခဲ့တဲ့ချိန်သားတကူနဲ့ Scotty မထပ်ပြီးတော့ back ကတော့ရောက်လာခဲ့တယ်မှာအခုဆိုတော့ flash vision တကယ်ရတော့ကတော့များနေတယ် Scotty ဒီကရှင်ပြီးပြစ်ဖို့လုပ်ခဲ့မှာ raw ဒီမှာ Scotty နဲ့ knock တော့မကြောက်ကြဒီလိုဒီမှာလုံးထားခဲ့တယ်ဒီမှာတော့သွားပြီးတော့ knock သွားခဲ့မှာ raw flash ပေးပြခဲ့တာထဲကိုပြန်ပြီး raw နဲ့ပြန်ပြီးဝင်သွားခဲ့တယ်because the flash vision ကိုပြန်ပြီးရွှေ့နေခဲ့တယ် raw dragon ဒါပေမဲ့ခုံပြပြေးဝင်ခဲ့တယ်မှာ newbie ခုံပြစ်ချက်ကြီးတကယ်ကိုသိတတ်နေခဲ့တယ် flash vision နဲ့ early game မှာပျောက်ဆုံးသွားခဲ့ပါပြီဒီနေ့အတွက်ကျွန်တော် day 2ရဲ့နောက်ဆုံးပွဲမှာတော့တကယ်ကိုလုံးဝ wide လိုက်တဲ့ battle တွေဆိုတာတောက်လျှောက်ကိုပဲဖြစ်နေခဲ့တဲ့ battle တွေကြားမှာတယောက်ပျောက်ဆုံးနေခဲ့မယ်နောက်ဆုံး YG နဲ့ဆိုတယောက်ထဲပဲကြံပါတော့ခင်ဗျာရောခုစိန်ကျွန်တော်ဒီဘက်ဒီမှာပြန်ပြီးကြည့်ရတော့ကတော့ Mumbai ရဲ့နေနေအစပြန်ပြီးတော့တိုးနေခဲ့မှာ cool Mumbai ဆက်ပြီးတော့ရွှေ့နေခဲ့တယ်မှာသူတို့တွေဒီဘက် Canada beach line လေး back တိုင်းလေးပဲအကုန်လုံးဆက်ပြီးတော့တိုးနေခဲ့ပြီ Enigma QBO အနေနဲ့လည်းဘေးနားလေးမှာပြန်ပြီးတော့ထိမ့်မိနေခဲ့တယ်မှာအားလုံးရဲ့ကျွန်တော်ခွဲထိန်းနေကြတဲ့နေရာလေးပေါ့နော်သူတို့ရဲ့ဘဲဘက်ဒီအကုန်လုံးကိုဆက်ပြီးတော့ဗါလေဘဲဘက်ကနေသူတို့ပြန်ပြီးတော့ဆက်ပြီးတော့ရွှေ့ကြမှာလေနည်းနည်းချိန်ချင်းပုံစံမျိုးရှိရဗျာပြောတော့ကျွန်တော်မြန်မာတင်းဘက်ကနေဆိုတော့လူတော်တော်နေဝ BG ပြောက်သွားခဲ့တယ်နော်ပြီးတော့ YG ကလည်းကျွန်တော်တယောက်ထဲပဲကြံတော့ဒီကတော့ပြောရင်တော့တိတ်တော့မတန်ဘူးပေါ့ကျွန်တော်မြန်မာတင်းတော့Ali game မှာဖြစ်သွားခဲ့တဲ့ဆိုတော့ဒီမြန်မာခုဆို Enigma Cooper အနေနဲ့ဆိုတော့ပြန်ပြီးတော့တစ်ဖက်ဒီမှာ battery မှာထပ်ပြီးတော့ဖြစ်နေခဲ့မှာ Spooky ဆက်ပြီးတော့တိုးလာခဲ့တော့ West Point မှာ guy နဲ့ dive again နဲ့ဒီမှာတော့ကျွန်တော် mix လိုက်ပြီးပြစ်ခတ်ဖို့တော့ကိုစူးစမ်းနေခဲ့တော့မယ်နောက်တစ် guy တို့ချင်းချင်းမှာ timing နေခဲ့အချိန်တစ်ခုနဲ့လောက mix ရောက်တော့ Spooky ခေါင်းစင်းပြပဲခိုင်းတော့ပေးလိုက် fat roll တယောက်တည်းနဲ့ပဲ last one man live နဲ့တော့ကျွန်တော်မောင်းပြေးဖို့တော့စူးစမ်းနေခဲ့တယ်နောက်ရှော့ကိုလိုက်ပြီးပြစ်ခတ်ဖို့တော့ကိုကားနဲ့ပဲလိုက်ပြီး hair နေခဲ့တဲ့ပုံစံမျိုးရှိနေခဲ့တယ်မှာကျွန်တော်လိုက်လည်းမျိုးရှာဖွေနေခဲ့တယ်ပဲ capstone အနေနဲ့ကျွန်တော် Spooky ကိုလည်းသူတို့စပြီးတော့ဒီနေရာနေပဲပြန်လည်းပြီးရွှေ့ဖို့တော့ပြင်ဆင်နေကြတဲ့ပုံစံမျိုးရှိပါတယ် West Point memory တကယ်အမတ်တွေယူလို့မရနေခဲ့တဲ့ချိန်သားတစ်ခုနဲ့ဒုက္ခတွေများနေခဲ့မှာတော်တော်ကြီးတောကတွေပါများစရာဖြစ်နေခဲ့တယ်မှာသူတို့တွေရဲ့ကျွန်တော်လောဆိုမှာ last one man alive ကတော့ဘယ်လိုမျိုးဆက်ပြီးတော့ save play ဆော့မှာလဲဆိုတော့နည်းနည်းတော့ခေါင်းစားစီရရှိနေခဲ့တဲ့ပြန်တယ်လို့ပဲပြောရမှာဗျာဒီတော့ခုဆိုတော့ကျွန်တော်ဒီဘက်မှာဆိုရင်တော့ FOD Nang တို့ပြီးတော့ Easy Ace ပြီးတော့ကျွန်တော်မှာ Johnny အကုန်လုံးကသူတို့ပြန်လဲပြီးတော့ခွဲနေခဲ့တဲ့ပုံစံမျိုးပြီးတော့မှနေရာလေးတွေအကုန်လုံးကကျွန်တော်ပြန်ပြီးတော့အငြိမ်လေးပဲဆက်လက်ပြီးတော့တိုးပြီးတော့ထိန်းနေခဲ့ကြရင်းနဲ့မှာပဲကျွန်တော်ဘေးနေရာပဲဒေတာဘယ်လိုမျိုးဆက်ပြီးတော့ position တွေအကုန်လုံးကဆက်ပြီးတော့ခွဲထိန်းကြမှာလေတစ်ဖက်နဲ့တစ်ဖက်ကတော့ပို့ပြီးတော့နေရာလေးတွေအကောင်းဆုံးတော့ရဖို့တော့ကိုစူးစမ်းနေခဲ့တဲ့ချိန်သားတစ်ခုပြင်ပါပဲဘယ်လိုမျိုးတွေဆက်ပြီးတော့များကျွန်တော်ဗဒိကင်းဆိုင်မှာလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်ရမယ်ပေါ့နော်အခုကျွန်တော်ဒီဘက်ကနေပြန်ပြီးတော့ကြည့်ရတော့ကတော့ခုဒီချက်မှာဆို grab တွေရှိခဲ့နေအောင်ဆက်ပြီးတော့တိုးဝေးလာခဲ့တယ်FOD ဟုတ်တယ်ဆက်ပြီးဝင်ခဲ့တယ်စင်းနေနေဆိုလုံးစမှာ
ကျွန်တော်နောက်ဆုံးတစ်ယောက်ထဲပဲကြံနေပြအောင်လားမသိဘူးဗျအမဟုတ်2ယောက်တော့ကြံသေးရပါတော့အခုဆို grab ခေါင်းစင်းမိုးတော့ကဖြစ်စနေခဲ့ပြီဖတ်ပြီးပြေးခဲ့တယ် grab ကြောတော့ဖွင့်ရတာပုံစံဖြစ်နေခဲ့တယ် open နဲ့ပဲခါပြောင်းဆုံးသွားခဲ့တယ်မှာစင်နေလဲ wipe out ဖြစ်သွားခဲ့တယ်ဒီမှာပဲ team wipe out ထပ်ပြီးတော့ဖြစ်သွားခဲ့ပြန်ပြီပေါ့နော်ဒီတော့အောက်ဘက်ကအတင်းတယောက်တင်းတင်းတယောက်ဆုံးနေခဲ့တယ်မယ်တကယ်ဒုက္ခအများကြီးက stack ကောင်မှာထပ်ပြီး and လူတယောက်တော့ပါသွားခဲ့ပြီ goblin ရေထဲမှာဆက်ပြီးကူးနေကြပါ goblin မှာ light pick up ပေးနေကြတယ်မှာ goblin နဲ့ရေထဲမှာကူးပြီးတော့တဲတယ်လော့လို့ပြေးသွားခဲ့တဲ့ပုံစံမျိုးရှိနေခဲ့ပါဗျာဟုတ်ပါတယ်ဒီမှာစပြီးတော့တကယ်လောကအားလီဂိမ်းနဲ့တကယ်ကျွေးနေခဲ့တဲ့ဘယ်တွေကြားတဲ့မှာဒါဗန်လမ်းပြီးတော့ D2 ဘက်ကိုပါတခါလဲ flash ခဲ့ပြီးတော့ဒီဘက်အောက်ဘက်ချက်မှာရှိနေခဲ့တဲ့ကျွန်တော်တို့ပြောမယ်ဆို Falcon ဘက်က2ယောက်ပဲကျန်တော့တယ်ဒီ2ယောက်တည်းကိုသူတို့စက်ပြီးတော့လုံချနေကြအောင်ပါလေsurvival အကောင်းဆုံး stay port အတွက်ကိုတော့ဒီဘက်ချက်မှာလမ်းပြီးတော့ goblin ဘက်ကိုတော့ KE ဘက်ကနေပြီးတော့လမ်းကြည့်မယ်ဆိုလို့ရှိရင်တော့တော်လေးအဆင်မပြေဘူးဂျားရီတော့ညက်နေခဲ့နေတာတခုကနေပြီးတော့ KE ကတော့ cycle တွေကိုပဲသူ့အနေနဲ့ရေကူးပြီးသွားဖို့အတွက်ချက်စီနေခဲ့ကြပြီဗျဆိုတော့ဒီမှာစပြီးတော့ voice shot တော့ဘာလို့ဒီဘက်ကျွန်တော်တို့ beast coast တွေကနေပြီးရှိတဲ့တောင်တန်းတွေကြားထဲမှာလိုက်ပြီးတော့ info တွေ check ပေးနေခဲ့သေးတယ်အကုန်လုံးလိုက်ပြီးတော့ပတ်ပြီးကြည့်ပေးနေခဲ့နေတာတခုကနေပြီးတော့မှကျွန်တော်တို့လိုက်ပြီးတော့မှ goblin အကုန်လုံးဖြတ်ချဖို့အတွက်ကိုတော့သူတို့ chance ပေးနေခဲ့နေမှာတော့ဒါကျွန်တော်တို့ပြောမယ်ဆိုရင် PVE ဘက်ကနေပြီးတော့ FOD ဘက်က Joseph ဘက်ကလိုက်ပြီးတော့ knock ပေးလိုက်ခဲ့နေမှာတော့တကယ် campaign နဲ့တွေ့နေခဲ့နေတာတခုကနေ rank John တို့ဘက်လိုက်ပြီးတော့ pick up ဖို့လုပ်ပေးနေခဲ့နေမှာတော့ rank လိုက်ပြီးတော့ knock ပေးလိုက်ခဲ့တဲ့ John တို့ရဲ့ pick up လေးပဲကြံနေခဲ့တော့တယ်ခါရပဲအပေါက်ခွင့်နေရနေခဲ့ပြီးတော့ mobile ဘီကနေရှိနေခဲ့နေမှာတော့ car by time out နေခဲ့နေမှာ drive by လိုက်ပြီးတော့ချက်ထဲပဲပြောနေမှာတော့ကိုကြီးချက်ပဲအော်ကန်ကောင်းပြီဆိုတော့ခဲ့တဲ့ F40 ဘက်ကနေပြီးတော့အော် John ဆိုတော့မရတော့ဘူးပေါ့နော်ဆိုတော့သူတို့ဘလို့မှအဆင်မပြေတော့မယ်လည်းဘီကနေပြီး Raymond ရဲ့ backgate ဂျားတွေကနေမှတယောက်ထပ်ပြီးတော့ knock သွားခဲ့ပြီးဘက်ချက်မှာကျွန်တော်တို့ချော်တယောက်ပဲကြံနေခဲ့တယ်ကျွန်တော်နေလဲဆိုကျွန်တော်သွေးရပြန်ဟီးကွင်းနေရနေခဲ့ပြီးတော့ PVE တွေနဲ့ lower day တွေပဲတက် rush ပေါ်လုပ်နေခဲ့တယ်မှာ cool တက်တော့ပြီးလိုက်ခဲ့မှာ F နောက်ဆုံးတော့မှလာကျွန်တော်ထပ်ပြီးတော့ major တွေဖြစ်လာခဲ့ပြီတယောက်တည်းပဲကြံနေခဲ့တော့ FOD ကနေပြီးတော့သူအကောင်းဆုံး survivor safe ပါတော့ရရမယ့်အခြေမျိုးတစ်ခုကနေပြီးတော့ Enigma ဘက်က spooky လမ်းပြီးတော့ Falcon ဘက်က goblin ကိုရေထဲမှာနေ knock ချလိုက်ပြီးတော့ flash ပို့အတွက်ကတော့ဒီမှာ Falcon ဘက်ကတယောက်ပဲကျန်တော့တယ်ဗျဆိုတော့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ FOD ဘက်ကနန်တယောက်တည်းပဲကျန်နေတော့ဒီမှာကျွန်တော်တို့ West Point ဘက်ကလည်း Federal ဘက်ကလည်းတယောက်တည်းပဲကျန်တော့တယ်ဆိုတော့ဒီမှာဒါကတော့ 1v1 ပေါ့နော်ဆိုတော့ compound to compound ပြဖို့အတွက်ကိုတော့ granite လုံး credit ရတယ် Federal နေနဲ့တော့နည်းနည်းလေးလိုနေခဲ့တဲ့ဒါကျွန်တော်တို့ granite ကကတိဝင်သွားလို့ရှိရင်တော့ပျောက်သွားနိုင်တယ်နော်ညာဘက်ကပတင်းပေါက်လေးဝင်သွားရင်ဆိုတော့ Federal ကန်နေပါတော့စမ်းဖို့အတွက်ကြိုးစားနေခဲ့ကြပြီလားကျွန်တော်ကြည့်ရမယ်ဆိုတော့ spooky လက်မျိုး goblin ဖြစ်ချလိုက်ခဲ့ပြီးတော့ကျွန်တော်ဒီမှာ G ဘက်ကနေပြီးတယောက်လည်းထပ်ပြီးတော့ non နေသေးတော့မြန်ခွင့်နေရနေခဲ့သေးတယ် cycle Facebook ဘက်ကိုတော့ပြောင်းလဲလာခဲ့ပြီးတော့ဟာ OJ ဘက်က sky နေကတော့လောက miss ခဲ့ပြီပါကွက်တီပဲဆိုတော့ cycle ရဲ့ military base ဘက်ကိုကျင်းသွားခဲ့ပြီးတော့တင်းတဲ့တော့ကနေအဆင်ပြေနေခဲ့ပြီလား YG ဘက်ကမာနဲ့ပြီးဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လည်း YG ရဲ့တယောက်တည်းပဲကျန်တော့တယ်နောက်ကနေပြီး KE နောက်ဘက်ကိုလိုက်နေခဲ့ဆိုပေမဲ့တော့ကျွန်တော် SKR equal Yahiko 94k လှမ်းပြီးတော့ DD ဘက်ကိုဖြတ်ဖို့လုပ်နေတယ်ပြောနေမှာ sky နဲ့လှမ်းပြီးတော့ aim ဘက်ကို knock ချလိုက်ခဲ့ပြီးတော့ Marcus တဲ့ 1v1 share မဲ့ team တို့ကိုတပိရောက်ရှိလာခဲ့ပြီးပြီးတော့ Marcus အိုင်ကျွန်တော်တို့ပြဖို့လုပ်နေခဲ့တဲ့ sky နဲ့ဒါပေမဲ့ damage ထိသွားခဲ့ပြီးပြောနေမှာ KE ကောင်းနေတဲ့80အောက်မှာ knock သွားခဲ့ပြီးတော့နောက်ကနေပြီးတော့ Ranzer အကောင်းဆုံး bucket တွေချားထဲမှာတော့နည်းနည်းလေးလွှဲချော်နေခဲ့သေးတယ်လို့ပြောရင်းနဲ့ပဲ D0 ဘာမှထပ်ပြီးတော့ရောက်လာခဲ့ပြီး Yahiko knock ဖို့တော့ကြိုးစားနေခဲ့ပြီး Astro 8ထပ်ပြီးတော့ပြေးလာခဲ့ပြီးတော့ Marcus နဲ့ KE ပြဖို့လုပ်နေခဲ့ပြီးတော့ပြောရင်းနဲ့ Marcus ကပေါ်ဆင်းပြီးတော့တဲ့အိမ်တော့မပြောပုံးနေခဲ့သေးတယ်ပြန်ပြီးတော့ခီးနေခဲ့နေတာတကွာနေပြီး Ranzer ဘာထက်ရောက်လာခဲ့နေတာတကွာနေပြီး Marcus ဘလို့တော့မရတဲ့အချိန်မျိုးတစ်ခုကနေပြီးတော့ကားတွေပဲကွဲနေခဲ့တယ်ဆိုပေမဲ့လည်း clash မယ်နော် clash မယ်ဆိုလို့ရှိရင်လုံးဝလဲကျဲဖြစ်သွားပြီတော့အော်ဒါမျိုးပြောတာတွေ့တာမာကုန်းစီပေါင်းတူပေါင်းပြစ်တာကိုရှိုးဟိုပွေးရစံတော့ Ranzer ပါတော့ဒီမှာစပြီးတော့ 3v1 တော့ sorry နော် 3v1 နော်ဝါလို့ရှိရင်တကယ်ဖြစ်နိုင်တယ်နော်မနောက်တကယ် clash တိုင်းနေရှိတယ်သူသွေးပြန်ဖြည့်ပြီးတော့ D0 ဘက်ကအနောက်ကနေ Yahi ကိုထက်ရောက်လာပြီဆိုလို့ရှိရင်အဲ့မှာ OJ တင်းတော့ပျောက်သွားနိုင်ရရှိတယ်ဗျဒါပေမဲ့ OJ ဘက်ကတော့သူကန်ပါလာတယ်ဗောနော်သူနိုင်ဖို့ကန်ပါလာတဲ့အချိန်မျိုးတစ်ခုကနေပြီးတော့ Yahi ကိုကတိုးလေးတော့သူ့အနေနဲ့ဒီ OJ တင်းတော့ဖျောက်ဖို့အတွက်ကြိုးစားနေခဲ့ကြအောင်ပါလားဆိုတော့ my ranking အနေနဲ့ဆိုလို့ရှိရင်လည်းကျွန်တော် Falcon ဘက်က channel တယောက် not ပြီးတော့ Falcon နဲ့ရနေခဲ့ပြီးတော့ Share 12နဲ့ပဲ Falcon တင်းတော့မှထပ်ပြီးတော့ပျောက်ဆုံးသွားခဲ့ပြီဗျဆိုတော့ဒီမှာ SK equal နေဆိုရှင် Noti 4k တို့ဘာပဲထပ်ပြီးတော့ရောက်လာခဲ့ပြီး D0 တို့ဘာတွေ့ထားပြီးနောက်ပိုင်းမှာ info တွေကုန်လိုက်ပြီးတော့ကြည်ထားပေးခဲ့တယ်ကျွန်တော်2ယောက်ထင်းနဲ့ပဲကြံနေခဲ့တယ်ဒါကျွန်တော် SK equal နေဆိုလို့ရှင်တော့ Ranzer တက်လာခဲ့တဲ့နေရာယူကြီးတဲ့အောင်လို့ဒီလိုငုံတော့ကြီးထိုင်နေရှိပါတော့ line ပြီးပြတ်ထထားခဲ့တယ်ကျွန်တော် Astro Ace ဘက်ကိုပါလိုက်ပြီးတော့ cable လုံပေးနေခဲ့တယ်မှာ EG အောက်မှာရှိနေခဲ့တဲ့ Ranzer ဘက်ကို direct shot မရှိဘူး G ဘက်ကတော့တကယ် consistent ဖြစ်ဆုံးပဲတော့ position ကျွတ်ထွက်သွားတာမျိုးမရှိဘူး Yahi ကို Astro Ace ဘက်ကို granite လုံးပစ်ထည့်ဖို့လုံနေခဲ့တယ်မှာ granite ကြီးတော့လွဲချော်နေကွက်တီအဲ့ရကွက်တီဘုံတွေကိုပြေးဝင်တာ Astro Ace တခါတည်းအပါခေါ်ကန်နေရပြီးတော့ Noti 4k ကိုအခုချိန်မှာပြန်ကယ်ပြီးတော့ကျွန်တော် SKR equal နေနေဆိုလို့ရှိရင်တော့အခုချိန်မှာ
4 ရောက် fully live ပြောနေမယ်ဒီဘက်ချက်မှာ dragon တို့ဘာလို့ထပ်ပြီးတော့အပေါ်ဘက်ကိုရောက်ရှိလာခဲ့ပြီးကျွန်တော် game left အနေနဲ့ဆိုလို့ရှိရင်တော့လုံးဝ 2v4 လုံးဝတော့ရှင်းပြလို့ရတော့မယ်တရားတခုတော့ hope နေခဲ့လို့ပြောနေတယ်ဒီဘက်ချက်မှာ UV တို့ဘာလို့တခါတည်းပဲကားတွေပိုင်းနဲ့ပြန်ပြီးတော့အေးမြင်သွားပြီလို့ပြောနေတယ်မှာ OJ ဘက်ကနေ Brazil တယောက်ပဲကြံနေခဲ့နေတာတခုကနေပြီး GE တွေတက်ပြီးတော့ rush ခဲ့နေတာတခု UV တော်တော်တွေးတော့ဖိတ်ကတ်နေခဲ့လို့ပြောနေတယ်မှာကျွန်တော် SK eco ပါအခုချက်မှာတခါပဲထပ်ပြီးတော့ပျောက်ဆုံးသွားခဲ့ပြီဗျကျွန်တော်အခုချိန်မှာမြန်မာသေးဆို fully live ပဲအတင်းနေအကုန်လုံးပျောက်ကုန်တာနော်ဟုတ်တယ် SK equal က big game ပဲရှိသေးတယ်ဒါတော့ပြီးတော့ wide shot ကြောက်တယ်အိုးဒီမှာကြောက်ပြောမယ် G ကြောက်အကောင်းဆုံးပဲ loss မှာ OJ ဘက်ကတယောက်ကိုလုံးဝရဖြတ်ချပေးလိုက်ခဲ့မှာ OJ လည်းပျောက်ဆုံးသွားခဲ့ပြီဗျာပြီးတော့ G အတွက်ကတော့ဆက်ပြီးတော့ run တော့ save ဖို့တခွင့်တော့ရအောင်ပဲလို့ပြောနေတယ် Enigma ဆက်ပြီးတော့ live ပြီးတော့ dive လိုက်ခဲ့ပြီဒီမှာ caps ပြီးတော့ top ခဲ့တယ်မှာ loss မှာပြင်ဘက်ကနေ top shot ကိုပြေးဝင်လာပြီး QB အောင်နေတာအောင်နေတာ get the lucky play get it engineer can be playing in the get up kuma spray ချပြီးစုံသက်ပေးလာခဲ့တယ် spooky နဲ့သွေးတစ်ဆက်လေးနဲ့ပဲပြန်လာပြီး save ခွင့်ရသွားခဲ့လို့ပြောရမယ်ဒီဟိုမှာထပ်ပြီးတော့ dive ဖို့အတွက်အသေးသေးထပ်ပြီးတိုးလာခဲ့နေမှာ PBE Ryman အကုန်လုံးတောက်ရှော့နေဆက်ပြီးတိုးလာခဲ့ပြီကျွန်တော် stage 5နော် zone 5ပဲရှိသေးတယ်အပင်းကိုကြည့်ဘယ်နှသိမ်းမဲ့ကျန်တော့လဲဟုတ်တယ်ရီရတော့မှဘယ်လိုပဲဖြောက်လို့မရီနိုင်ကို့သေးတယ်ဘာလို့လဲကို့ပြောရသေးတယ်ဘယ်ရောက်ရောက်သွားမှတော့မသိနိုင်တဲ့ခြေသားတကူတကယ်တော့ကျွန်တော် YG နဲ့ဆိုတယောက်တည်းကြံနေခဲ့ရပါတော့မာနဲ့ကြံနေတယ် Trust မာနဲ့ကြံနေတယ် Clash မှာတယောက်တည်း Clash ပါဒီတော့ကျွန်တော်ဒီမှာ PB နဲ့ Enigma မှာပျောက်သွားရဆိုရင် PB တကယ် Deja တကယ်ဗျတကယ် Deja vu ကြီးဗျအိဗယ်မရှိဘူးဒီ Erangel first match တော့Erangel first match တော့ GE ကိုဝင်ပြီးတော့ dive တာ Enigma ပဲအခုလည်းထပ်ပြီး dive တာ Enigma ပဲအော်စင်ပြေဦးဒါတကယ်စင်ပြေဦးဆိုတော့ဒီမှာကျွန်တော် APG တွေ PVN position ပြောင်းလာခဲ့ပြီးတော့ RT တို့ဘာလို့ရွှေ့လာခဲ့နေတယ်ဒီဘက်ချက်မှာကျွန်တော် West Point member ရှိတဲ့ဘက်ကိုပဲတိုးလာခဲ့မယ်ဆိုလို့ရှိရင်တော့တယောက်တော့မွေးကောက်သွားနေကြီးတော့ရှိရပါတော့ဆိုတော့ဒီမွေးကောက်သွားမယ်ဆိုလို့ရှိရင်တော့နည်းနည်းအဆင်မပြေဘူးနှစ်ယောက်တည်းပဲရှိနေခဲ့တာဘယ်လိုမျိုးဆက်ပြီးတော့လှုပ်ရှားနေကြအောင်မလဲ short border မှာ AC လေးပဲ cycle edge တွေမှာ face 6ကိုပဲစောင်းလိုက်တော့တဲ့တော့အဆင်ပြေဒါ face 6ဆောက်တာအဆင်ပြေပါတော့ဒီဇုံကြီးကအခုချိန်မှာစောင်းတာတော်တော်အဆင်ပြေတယ် YG ကလည်းမာနဲ့ AC လေးနဲ့ပဲ cycle အပြင်ကနေပြီးတော့မှဘက်တိုးလေး cycle တွေဝင်လာခဲ့တာဆိုတော့ဒါကျွန်တော် PV ဘက်ကနေ cool ချက်တော့လှမ်းတွေ့ထားတယ်ဆိုပေမဲ့ line ပြတိုင်းမျိုးတော့ရှိမနေခဲ့သေး position တီအောင်မှာဆိုတော့ FOD ကတော့အခုချိန်မှာတစ်ခါတည်းပဲထပ်ပြီးတော့ wipe out ဖြစ်သွားခဲ့နေမှာမာနက်ကတော့ပြီးတော့ YG တွေလုံးဝထပ်ပြီးပျောက်ဆုံးသွားခဲ့ပြီဗျဟာ face 5ပါငါးသိမ်းပဲကျန်တော့တယ် okay တော့ဒီမှာစပြီးတော့ကျွန်တော် game လက်ဘက်ကနေပြီးတော့ Scotty UB နှစ်ယောက်ဟိုဘက်တော်တော်ကြုံနေခဲ့တူတူခွဲရတဲ့ position တဘောကြားထဲမှာကြည့်မယ်ဆိုလို့ရှိရင်တော့ Enigma က spooky ရော story position ကြုံနေခဲ့တယ်နောက်ကနေပြီးတော့ back ကနေပြီးခါလေးထပ်ပြီးကြာလာခဲ့ပြီး guy လမ်းပြီးတော့သူတို့ UB ကို cable တော့ကိုတော့တဲတဲ့နေပြေးနေခဲ့နေတာတခုကနေပြီးတော့မှပဲဒီဘက်ချက်မှာပြေးပြီးတော့ထပ်ပြီးကြာလာခဲ့ပြီးကျွန်တော် Dragon နေနဲ့ဆိုလို့ရှိရင်လည်း AC လေးပဲဒီဘက်ချက်မှာပြန်ပြီးတော့ position reset ပေးနေခဲ့သေးတယ်အဲ့တော့ကျွန်တော် Cooper ပြီးတော့မှ Capsule နေနဲ့ဆိုလို့ရှိရင်နှစ်ယောက်ခဲနေတော့ဒီမှာကျွန်တော်တူတူထပ်ပြီးခွဲထားပြီးခဲ့သေးတယ်ကျွန်တော် QB နည်းနည်းတော့ပြန်ပတ်သွားခဲ့ပြီးတော့မှသူတို့နဲ့ cover fire ပေးဖို့တဲ့ position အသစ်တစ်ခုပြန်ပြီးတော့ UB နေခဲ့သေးတယ်ဗျအေးဆိုတော့ caps ရဲ့ကားရနေနေအမီကိုတွေဦးနေခဲ့သေးတယ်ဒီမှာကျွန်တော် Enigma QB ဒီမှာကျွန်တော်ခုန GE ကိုဖြတ်ထားခဲ့တဲ့အိမ်ထဲမှာပဲ AC လေးပြန် hold ပေးနေတော့မယ် game level ကနေ Dragon တဖြည်းဖြည်းနဲ့တိုးတက်လာခဲ့ပြီးတော့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်9သင်းမှာဖိလစ်ပင်း3သင်းလုံးကWest Point မှာလွယ်လို့ကျတဲ့3သင်းလုံးက fully live เนาะဒါဒီပွဲတော့ဖိလစ်ပင်းပွဲဖြစ်သွားပြီဗျနောက်ဆုံးပွဲကတော့ဖိလစ်ပင်းပွဲဖြစ်သွားပြီကျွန်တော် PB နေနဲ့ရောကျွန်တော်ဒီပါတော့အခုပြန်ပြီးဖိပြီးနေတယ်သူတို့ဆက်ပြီးတော့ပြန်ပြီးရွှေ့နေ game တွေမှာအားလုံးကပြန်ပြီးခွဲပြီးထိန်းနေ game တွေမှာ Enigma တွေကမောင်းတွေမှာပြန်ပြီးရှိနေ game တွေပဲသူတို့တွေဒီဘက်လှောက်ရှားနေ game ချိန်သားတစ်ခုဘက်ကနေမှာ PB တွေအဝေးကနေပဲပြန်ပြီးလက်ထောက်တွေ game Enigma ရှိနေ game ကမောင်းတွေမှာလမ်းပြီးတော့တောက်ရှော့တော့ကျွန်တော်အင်းရဲ့ပုံမျိုးရှိရဗျကြောက်ကြတော့မေးဖို့တော့ပေါ့နော် game lab တွေလည်းပြန်ပြီးရွှေ့နေ game ပဲပြန်ဖြတ်ပြီးတော့ကိုလောတူတူတွေခွဲပြီးထိန်းနေ game Enigma PBE ကျွန်တော် game lab 3တရားပြန်ပြီးရှိနေ game နဲ့ခုဆို ABG ဘက်က shroud က active က zone 2ဘက်ကနည်းနည်းချက်တဲနေပုံစံမျိုးရှိရဗျာတို့တော့မှာ shroud နေနေဆိုတခါလည်းပဲ FL တိုးတက်လာခဲ့နေတာတခုကနေပြီးတော့အရှိမနေနေလေးကျွန်တော် PBE တွေရှိနေတဲ့ဘက်ကိုတော့သူတို့နေပြန်တော့သိထားရမယ်ပေါ့နော်ဆိုတော့ ABG က2ယောက်ထဲပဲရှိတယ်ဒီ Active FG နေနဲ့ review
နှစ်ယောက်တည်းနဲ့ဘယ်လိုမျိုးဆက်ပြီးလှုပ်ရှားနေအောင်မလဲပေါ့ဒါတစ်ချက်တော့ကြည့်ရမယ်ဆိုတော့ဖြည်းဖြည်းနဲ့သူ position ပြန်ပြီးတော့ rotation လုပ်ပြီးတော့မှ PB ဘက်တိုးတက်ဖို့လုပ်နေခဲ့သူကားတက်တော့ကိုလေးဒါရာပြည့်နေတာလေကောင်းလေးစဉ်းစားတာနဲ့များပါကောင်းလေးဆိုတော့ RT နေတော့နောက်ကနေ backup တွေရှိနေသေးတယ်ဆိုပေမဲ့တော့ RT ရဲ့ position တီးသွားခဲ့ပြီဆိုတော့သူ cycle open ပြေးလာမှာဆိုတော့ဘယ်လိုမှတော့မရတော့ဘူးเนาะ racket တယောက်နော်ထားခဲ့တယ်ဆိုပေမဲ့ sport တွေနဲ့ပြန်ပြီး cover ပေးနေခဲ့သေးတယ် mobile တစ်ပင်တော့ easily position တွေပြန် hold ပေးနေခဲ့ပြီးတော့မှတော့ right ပေါ်ဘက်ကိုပြန်တက်ပြီး racket ကို cable ကိုပြန်နေဆိုတော့ကတော့ခါတဲ့ flash ခံလိုက်ခဲ့ပြီးတော့မှတော့ကျွန်တော် PB ဘက်ကတော့ 1k တခုထပ်ပြီးရရှိသွားခဲ့တယ်လို့ mobile တော့ racket ဘက်ကိုတော့လောအပါခေါ်ခံနိုင်ဘူးဘောလုံး PB ပြန် cable ကိုကြိုးစားနေခဲ့တယ်ဒီတော့ကျွန်တော်မှာ Lord Dragon အနေနဲ့ပြန်ပြီးတော့ထိန်းနေကမခိုင်ရော Call Cooper လမ်းပြီးတော့ Mumbai ရော knock ပြီးသားကနေဖြတ်ပြီးတော့ထောက်နေကမှာ Enigma ဘက်ကိုလည်း damage လမ်းပြီးပေးနေက Cooper အနေနဲ့ဒီမှာ Ryman တစ်ခါပဲ knock ပြီးသားကနေဆက်ပြီးတော့ကျွန်တော်မှာ Enigma ကို command မှာပြန်ပြီးရှိနေခဲ့နေအောင် Ryman တို့ Call မှာဆက်ပြီးတော့တိုးလာခဲ့ဖို့ပြင်ဆင်နေကမှာ Caps Spooky QB အားလုံးပြန်ပြီးရွှေ့နေခဲ့ကြအချိန်တိုင်းဘက်ကနေပြန်ပြီးတော့ကြီးရတော့ကတော့ Ryman တို့နဲ့အပေါ်ဘက်မှာပြန်ပြီးရွှေ့နေခဲ့တော့မဲ့ Cool အနေနဲ့ရောကျွန်တော်အားလုံးကလှုပ်ရှားနေခဲ့ကြတဲ့အချိန်တိုင်းတစ်ခုပြမှာ Dragon အနေနဲ့အပေါ်ဘက်ကနေပြန်ပြီးတော့ထိန်းနေကြလို့ပဲပြောရမယ်ပေါ့နော်ဟုတ်တယ်ဗျကျွန်တော်အခုဒီဘက်ကနေကျွန်တော်လောမကြည့်ရတော့ Cairo အနေနဲ့အောက်ဘက်တွေမှာပြန်လဲပြီးရွှေ့လာခင်းနေမယ်ကျွန်တော် game lab ကျွန်တော် Kai Color နေရာလေးပြန်ပြီး position လေး change ကြပါအဒီအေးပြဆုံးသွားပြီပေါ့နော်ကျွန်တော်ဒီမှာပဲ APG ပျောက်ဆုံးသွားခဲ့တယ်မှာအခုဆိုတော့ကျွန်တော်ဒီမှာ Philippine win တကယ်ဖြစ်သွားပါပြီဒီ going လုံးကြီးကို Philippine နေကြပါပဲဒီတော့ PB ရဲ့ Enigma ရဲ့ game lab ပြေပေါ့နော်သုံးသိန်းလောက်ပတ်လေ wide တကယ်ချိန်ထားတဲ့ခုန caps ဆိုအကုန်လုံးအားလုံးအဝေးဘက်ကလည်းပြန်ပြီးတော့ထောက်တယ်ကဲမှာ game lab တွေကျွန်တော် Cairo အနေနဲ့အပေါ်မှာ high ground တွေကပြန်ပြီးတော့ပတ်နေခဲ့ပြီဗျာဒီတော့ Scotty Dragon UB နဲ့ရှေ့ဘက်ကပြန်ပြီးတော့ထိတ်ဆော့နေမှာစောက်မင်းနေကမှာ Spooky ကိုကျွန်တော်ဒီမှာ Cooper ရော caps တို့ QB တို့ဘယ်လိုမျိုးဆက်ပြီးတော့လောက်ကြမှာလဲဆိုတော့ကျွန်တော်ကြည့်ရပါဦးမယ်ဝင်ကျွေးလိုက်တော့လေကျွန်တော်တို့မြန်မာသင်းဆိုတော့အချင်းချင်းဝင်ကျွေးရလို့ကျွန်တော်ဒီရောကြတော့ကျွန်တော်အခုဆို racket တော့အကုန်လုံးကနေရာလေးတွေအားလုံးပြန်လဲပြီးတော့ခွဲထိန်နေကြတယ်မှာဘယ်အသင်းဘယ်နေရာမှာဘယ်အသင်းဘယ်လိုမျိုးဆက်ပြီးလောက်ကြမှာလဲဒါတွေတော့ကျွန်တော်ထပ်မှန်ပြီးတော့ကြည့်ရပါဦးမယ်ဗျာဆိုတော့ဒီမှာကျွန်တော်တို့ထပ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် Enigma ဘက်ကနေပြီးတော့ Spooky Bar AC လေးပဲလူတင်ကောက်ပေးနေတော့မယ်ဒီမှာကျွန်တော် PPE တွေ Enigma နဲ့ကန်နေခဲ့တဲ့ဆိုပေမဲ့တော့ဘာမှဆက်ပြီးတော့လှုပ်ရှားနေမျိုးရှိနေခဲ့သေးတယ်လို့ game lab ဆိုအနေနဲ့ဆိုလို့ရှိရင် AC လေးပဲပြန်ပြီးတော့ motorcycle Asia ထောက်ပေးနေခဲ့ပြီးတော့ Phase 7 cycle တခုအတွက်ကိုပဲအကုန်လုံးစောင့်မျှော်နေခဲ့သေးတယ်ဗျDragon OV4 ကောလေး3သိန်းလုံးကတော့အပြည့်ပဲ။မှာကျွန်တော်တို့ Rhymo တယောက်နော်ဝါခဲ့ဆိုပေမဲ့ပြန်ပြန်ရနေခဲ့သေးတယ်။ Newbie တဖြည်းဖြည်းနဲ့တော့အရှိမ position ဂျုံပေးနေခဲ့တာတော့နောက်က3ယောက်အကောင်းဆုံး packet တွေပေးနေခဲ့သေးတယ်။ QB ရဲ့ grenade ကြားထဲမှာ Rhymo တယောက်တော့ key တော့ power ခဲ့ပြီဆိုပေမဲ့လေကျွန်တော်တို့ Enigma ဘက်ကနေပြီးတော့ direct rush မယ်ဆိုတော်လေးတော့ဒီပြင်ကြီးတော့ရှိနေတယ်။အေးဘေးမှာမတွေ့ဘူးမွေးထိုင်နေတယ်ဘေးမှာမွေးကြီးလေမွေးဒီကက်စတိုင်းနဲ့ဖက်တာမလုပ်နေခဲ့တာဒါမှခုဆိုတော့ loss မှာကျွန်တော် ranking ကိုလိုက်ပြီး ship ခွင့်နေခဲ့တယ်မှာအိုးဘာလို့ကျွန်တော်ဒီဘေးရောနော်ပေါ်ပေးနေရဗျာဒီတော့ဒီကြားမှာအခုဆိုတော့ပြန်လဲပြီးတော့ loss QB ခိုင်ပဲခေါ်ပြီးတာกินတယ်အောက်ဘက်ကလည်း PBE တွေခုတော့နေတွေထပ်ပြီးပြစ်တင်ဘေးနေခဲ့တယ်မှာပဲခုဒီအောက်ဘက်ကလည်းထပ်ပြီးတော့ကျွန်တော် loss မှာ game love goal လေးတခုနေတလုံးကင်နီယာတင်ငုတ်တော်ကြီးထားပြတယ်နော်ဟို smoke ထင်တာဒီဘက်ကလည်း smoke လိုက်ပြပြရတော့ Enigma ဘက်ကလည်းကျွန်တော်ခိုးတော့ပြန်ပြီးတော့ဒီဘက်ကလည်းပြန်ပြီးတော့ရှိနေ game မှာ game lab တွေ Scary အနေနဲ့စအားလုံး guide တွေဖြတ်တိုင်းကိုစူးစမ်းနေတယ်ခိုးတရား not သွားခဲ့ပြီဒီမှာပျောက်ဆုံးသွားခဲ့တယ်မှာအခုဒီပွဲမှာ game lab တွေ chicken တွေစားဖို့တော့ပြင်ဆင်နေခဲ့တယ်မှာ Enigma 2 man alive ပဲချန်နေခဲ့ပြီဒီတော့တို့ပြန်နေပြီးတော့ကယ်လို့ရနေခဲ့တယ်မျိုးမဟုတ်နေခဲ့ဘူး game lab တွေ guide နဲ့တောက်လျှောက်တိုက်ပြီးတော့ nice sharp ဖွင့်နေခဲ့တဲ့ပြုံမှာအခု zone ထဲမှာပါမနေခဲ့ဘူးကျွန်တော်ဒီမှာအခုအပေါ်ဘက်ကနေပြန်ပြီးတိုးပြီးတော့ရွှေ့အောင်မယ်ဒီမှာ Cooper အောက်ဘက်ကမှာပြန်ပြီးတိုးဖို့လုပ်နေခဲ့မှာ Cooper က level spray တာခဲ့တယ်မှာအင်းရတကယ် perfect ဖြစ်နေခဲ့တယ်မှာ Cooper တော်ရထီဝါခဲ့တယ်မှာပုံပြီးတော့ရွှေ့နေခဲ့မှာနေရာတွေကတော့ဖြန့်ခွဲပြီးတော့ထိန်းထားလိုက်တာရကြည့်ကြည့်ရအောင်တော့ game လက်တွေအပြင်ထိန်းထားခဲ့နေရမှာကျွန်တော် Enigma ဘယ်လမ်းတွေတိုးအောင်မလဲအောင်မသိဘူးတော့ဖြစ်သွားပုံမျိုးဖြစ်နေခဲ့โอ้ย QB ကျွန်တော် Newbie နောက်ပေးတာက QB နေတယ်ပြန်ပြီးရွှေ့နေခဲ့တယ်မှာအရှိမသမင်းနောက်လေးပြန်ပြီး QB ပေးတာက Spooky ပြန်ပြေးပြီးတော့ပြေးနေကမှာ
smoke သေးလေးကြားတဲ့ထွက်ပြီးပိတောင်ရှုံး damage တော်ကြီးထိသွားနေမှာ cover တော့ပြန်လဲပြီးယူသွားခဲ့အချိန်သားတစ်ခုဖြစ်နေကင်းနေပဲပြန်လဲပြီးတော့ကျွန်တော်ဒီဘက်ကနေမှာ spooky နေနဲ့မှာကိုနေပဲပြန်ပြီးခိုင်အောင်လမ်းပြီးထောက်နေကြတော့မယ်ဗျ spooky boy Nate low လမ်းပြီးတော့ခိုင်ဘက်ကိုပြစ်ချပေးလို့နေခဲ့ပါခိုင်အောက်ဘက်ကနေပြန်ဖြတ်ပြီးတော့မောင်းပြီးမတိုးလာခဲ့တယ်ဒီနေရာလေးမှာ cover unit ခဲ့တယ်မှာခုပရှိနေခဲ့နေအောင်မိုးလို့ဒီမှာလမ်းပြီးပြစ်တင်ပေးနေခဲ့တယ် dragon အပေါ်တက်လာခဲ့ပြီး sport ရ king ပြီးတော့ cover unit ခဲ့တော့မယ်ကာဒီနဲ့ပြန်လဲပြီးလိုက်ရှာပွင့်နေခဲ့မှာ dragon ဒီ sport တိုင်းမှာရှိနေတော့ရေးမိget him get him you love get spooky or the crap you can target it so we down shot the light ပြီးတော့ကျွန်တော် damage ရလိုက်ပြီးပေးဖို့တော့ကြိုးစားနေပါတော့ spooky က cooper ဘေးဘက်ကလည်းပြန်ဖြတ်ပြီးထောက်နေကြမှာ cooper လည်းမနှော်သွားသေးဘူးနော်နေလိုက်ဒီတော့ကျွန်တော်မနှော်နေကြတဲ့မှာခုတော့ down shot the light ပြစ်ခတ်ပြီးတော့စောင်းသက်ပေးလိုက်ခဲ့တယ် Enigma total kills 16 kills နဲ့တူ chicken dinner မှာအလှပါလေးစားသွားခဲ့ပြီလို့ပြောရပါတော့မယ်ခင်ဗျာ16កောင်တော့ ဒီနေ့တော့ပြေးလိုက်ပြီ။ဒါရင်းနဲ့ပမောင်းပြီး holy 26 kill နော် Enigma 26 kills almost sorry 16 kill ဒါပေမဲ့26 point ပဲ sorry နောက်ပါနေ26 kills ဆိုလော်ဘီတစ်ဝက်ရှိနေပြီ hello လော်ဘီတစ်ဝက်ရှိနေနောက်မှနဲ့ရင်းနေပါခုံရမယ်ကေပီကိုရောက်အပေါ်တက်အားရှိပဲဆိုတော့အဲ့ဒါရဲ့နောက်ဆုံး highlight မှာတော့ watch point memory ကတော့ watch point မှာတော့ပါနော်သူလည်းဘာမှမလုပ်မရတော့ဘုံကလက်ကြီးအထောက်တက်လာတော့ watch point မှာတာပါလို့ဒီ rank it ဒီမှာနိုင်ပြီးတော့ဝေးထိုင်ပြီးတယ်ဒီမှာ spooky လမ်းပြီးတော့နောက်ပေးလိုက်ရင်ဒါကျွန်တော်တို့ highlight လို့ပြီးဆုံးသွားခဲ့ရင်လည်းမှာတော့ဟာ17 kills ကျွန်တော်စာပြထင်းနေ15 k ရိုက်ထင်းနေ26 k ရိုက် game လက်ပြ PPE ရဲ့3သင်းပဲပါလိုက် lobby တစ်ဝက်တောင်မကောက်ဘူးကွာ lobby ဘာလို့ရှိရပါအိုးကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်7မှာရှိရပါတော့ကျွန်တော်ဒီကြောင်ကျွန်တော်မြန်မာအသင်း3သင်းက top 8ထဲမှာရှိနေသေးတော့ပါပဲဒီတော့ကျွန်တော် let's go ကျွန်တော်ဒီမှာကျွန်တော် G ရဲ့ SKI equal 1G ရဲ့ကျွန်တော်ဒီ3သင်းကတော့ကျွန်တော်မြန်မာအသင်း3သင်းကတော့အရှိစာမျက်နှာမှာဆက်လက်ပြီးတော့ရက်တည်နေခဲ့တယ်မဲ့ OG နဲ့တော့ကျွန်တော် G နဲ့တမတ်ပဲကွာနေခဲ့ပါတယ်ဒီ SKI equal နဲ့လေ KE နဲ့တမတ်ပဲကွာသလိုကျွန်တော်ဒီမှာ YG ကတော့ပြောမယ်ဆိုရင်ကျွန်တော်ဒီ Enigma နဲ့ဆိုရင်တော့အမတ်ကျွန်တော်6မှတ်လောက်တော့ကွာ6မှတ်9မှတ်လောက်ကွာသေးရပါတော့9မှတ်ကျွန်တော်ဒီSKI equal နဲ့ဆိုလို့ရှိရင်တော့14မှတ်ပေါ့နော် SKI equal နဲ့ဆိုရင်10ကျော်လောက်ပဲကွာနော်10ကျော်20နီးပါးလောက်ပဲကွာ14မှတ်ဆိုတော့လိုက်လို့ရသေးတယ်14မှတ်အဲ့လောက်ဝင်းညင်ပဲပေါ့နော်ကျွန်တော်တအားရကွာမျိုးမဟုတ်ဘူးထိတ်ဆုံးနဲ့ဆို32မှတ်ကွာဟုတ်တယ်ဗျ32မှတ်ဆိုတော့လိုက်လို့လွယ်သေးတယ်မနေ့ကညရင် YG ကတကယ်လို့ chicken dinner တပွဲရတယ်ပြီးတော့ Ocha စားအဲ့လိုနှစ်ပွဲလောက်တူးဆုံးသွားတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ GE ရဲ့ YG ရဲ့ SSA ကို3သင်းလုံးအဲ့လိုထောင်တက်သွားလောက်တယ်မဟုတ် G ကထောင်တက်လို့ရသေးတယ်ဘာလို့လဲတမတ်ပဲကွာပြီးတော့ SKI ကိုလည်းထောင်တက်လို့ရတယ်ထောင်တက်လို့ရတယ်ဒါပေမဲ့ YG ကတော့ top 3လဲကိုဝင်သွားဖို့အတွက်ကတော့ YG top 3ရဲ့ဝင်ဖို့တော့နည်းနည်းတော့ရုံးကန်ဘာလို့လဲ6ပွဲလုံးမှာကျွန်တော်2ပွဲလောက် chicken dinner စားမအောင်ရမယ်ချိန်ထားပြီဗျတကယ်အဲ့တော့တော်ခတ်တယ်သူတို့တခါဒီတော့သူတို့တေချာစောမှရမယ်မနေ့ပြန်အတွက်ကိုတပွဲချင်းကန်းစားပြီးပြောအမတ်ကိုအဘက်ကုံစေးမှရမှာအပေါ်အသင်းတွေကတူးစွန်းတဲ့အသင်းဒီမှာမပါတတ်ဘူးဆိုတော့ဒီအသင်းတွေအကုန်လုံးလည်းတကယ် queue ဆိုင်ပြီးစောမှရမှာပါ PB တော့ထောင်တက်လာတယ်နော်တော်တော်လေး PB တော့တော်တော်ထောင်တက်လာတယ်ဟုတ်ပါတယ်တော့ကျွန်တော် FOD တွေလည်းဘာလို့လဲရှိသေးရဲဆိုတော့ကျွန်တော်ဒီမှာနည်းနည်းကြောက်မဲ့အသင်းကမနေ့ပြန်ရရင် KE ရှိမယ် OGL ရှိမယ်နောက် Enigma အဲ့လောက်ကြီးမဟုတ်သေးဘူး Enigma ကဒါကျွန်တော်အပေါ်သေးဆန်းနေတာတည်းဟာရှိဆမ်းမယ်ဒါပေမဲ့ PB ကကျွန်တော်တို့ပွဲမှာကြည့်မယ်ဆိုဘယ်တည်းသိဆိုင်တာမတွေ့ဘူးနော်ဟုတ်တယ်သူတို့ save play ကိုမှအဓိကရှောင်းပြီး easy လေးဆော့ဒီ space 1မှာကြည့်သူတို့ key နေဆုံး44 key ဟုတ်တယ်ဗျအဲ့တော်တော်နေတယ်ဆိုတော့ PB ကအရင်အလောက်တော့ကြောက်စရာမလိုသူတို့ survival point save တဲ့ဒီအဲ့3သင်းတော့တော်တော်သတိထားမယ်ဒီမဲခံကြရင်ဒီ3သင်းကမဲခံကြဘယ်လိုလာမလဲဆိုတော့ရုပ်တရက်ကြီးထပြီးတော့ on fire လိုက်ရင်တော့အိုးကြီးပြီးတဲ့ဆိုတော့ဒါတော့ကျွန်တော်ရဲ့ overall ranking အကောင်းဆုံးကျွန်တော်တို့ရှင်ပြိုင်မှုတွေကြားရမှာ